ี่ซีบอยลุงเอ๋ดูแต่องบุซีบีแม่เอสเอ็มีชิงวินเน่ดูเชลจามาซูဖြစ်တဲ့ဟာကိုဗစ် -19 ကဘာလုံးဆိုင်ရာကပ်ရောဂါကိုတွန့်ပြန်ရမှာခုခံခဲ့ပြီးဦးစားပေးရမယ့်အကြံကိုစန့်ကျင်ခဲ့သလိုသူ့နိုင်ငံသားတွေထက်စီးပွားရေးကျန်းမာဖို့လုပ်ခဲ့ပါတယ်။နိုင်ငံဟာကိုရိုနာဗိုင်းရပ်စ်ကိုတိုက်ခိုက်ဖို့တော်တော်ပြော့ပြောင်းတဲ့ချင်းကပ်မှုလုပ်ခဲ့လို့နိုင်ငံတကာကမျက်စိကျခဲ့ရပါတယ်။ It is a myth that ဆွေဒင်မှာပုံမှန်လိုသွားလာနေကြတော့ဒါကစိတ်ကူးယဉ်မှုလိုပဲ။ဆွေဒင်မှာလုံးဝပိတ်ချလိုက်တာမျိုးမရှိပေမဲ့ဆွေဒင်လူတိုင်းဝမ်အစိတ်ပိုင်းတော်တော်များများကပိတ်လိုက်ကြတယ်။ဆွေဒင်တော်တော်များများပြင်းပြထန်ထန်ကူးစက်ခံခဲ့ရတယ်။ကြီးမမစူဝေးပွဲတွေကိုပိတ်ပင်ခဲ့ပေမဲ့စားသောက်ဆိုင်တွေနဲ့ကလေးတွေအတွက်ကျောင်းတွေကိုတော့ဖွင့်ပေးခဲ့ပါတယ်။အစိုးရကနေစဉ်ဘဝမှာခက်ခွာခွာနေဖို့တိုက်တွန်းခဲ့ပြီးစီရင်အများစုကလိုက်နာခဲ့ကြပါတယ်။ဒါမဲ့လည်းမလကစလို့စီရင်နိုင်ငံသား 9,600 ကျော်ကတော့မလိုက်နာခဲ့ကြပါဘူး။ဒါရင်မကပဲစီရင်ပုတ်ကွန် 90 ရာခိုင်နှုန်းကဥရောပသမဂ္ဂစီသွားခဲ့ပါတယ်။ပိတ်ဆိုမိန်ချထားတဲ့ဂျာမနီ၊ဗြိတိန်နဲ့တခြားပင်မဈေးကွက်တွေမှာစီရင်ပုတ်ကွန်ဟာတော်တော်များများရောက်နေမှာပါ။နိုင်ငံဟာဈေးကြီးတော့ပေးလိုက်ရပါတယ်ဒါကတော့ COVID-19 ကြောင့်လူ4,000ကျော်သေဆုံးခဲ့ရတာပါ